ခေတ်မီဖွံ့ဖြိုးတိုးတက်တဲ့မြို့ပြကြီးတစ်ခုရဲ့လမ်းကျိုးလမ်းကြားရဲ့တစ်ခုမှာတရားမဝင်ဆေးရုံတိုက်ပွဲတစ်ခုကိုကျင်းပနေပါတယ်။အဲ့ပြိုင်ပွဲမှာရာမာဆိုတဲ့ဘယ်ကျဲဆေးရုံကိုဘယ်သူမှမချင်နိုင်အောင်ရာမာရဲ့ဆေးရုံကကြမ်းတမ်းပါတယ်။အဲ့အချိန်မှာပဲလူ့အကြီးကြတဲ့ကနေကောင်လေးတစ်ယောက်ထွက်လာပြီးရာမာကိုစိန်ခေါ်ပါတယ်။ဆေးရုံကကောင်လေးရောကမှာပေါ်တော်ပုတ်တယ်မလို့အားလုံးကဝိုင်းလောက်နေကြပါတယ်။အဲ့နောက်တော့ရာမာကောင်လေးကိုနာမည်မေးတော့ကောင်လေးကလည်းဟီရိုပါဆိုပြီးပြန်ဖြေတာရာမာလည်းစိန်ခေါ်ဖို့လက်ခံလိုက်ပါတယ်။လူနဲ့လောင်းကြီးထည့်ပြီးပထမအချီကိုစတင်လိုက်ပါတယ်။စစချင်းပိုင်းနဲ့ဟီရိုရဲ့တန်လာဆေးရုံကိုရာမာအပန်းခွဲပြလိုက်ပြီးအနာရကပျော်ရွှင်နေခဲ့ပါတယ်။အဲ့နောက်တော့ဟီရိုကပတ်စံလေးကိုထပ်ထုတ်လာပြီးနောက်တစ်ချီထပ်ကြုံဖို့ထပ်လောင်းပြန်ပါတယ်။ဒီတစ်ခါမှာတော့ဟီရိုရဲ့တန်လာဆေးရုံကအပိုင်းလေးပြန်လဲပေါက်စီသွားပြီးပေါ်တော်မျက်နှာကနေဇိုးမျက်နှာအဖြစ်ပုံစံပြောင်းသွားခဲ့ပါတယ်။ဟီရိုရဲ့မက်ဂါဘောဆေးရုံလေးကအလွန်လင်းမြန်ပြီးကျန်းလာပါပြီဆိုတဲ့ရာမာဆေးရုံကြီးကိုအေးဆေးဆေးလေးဖျက်ဆီးကအနိုင်ယူခဲ့ပါတယ်။တခါမှမရှုံးဘူးရဲ့ရာမာကလာမနာရခိုင်မဲဆိုပြီးဟီရိုကိုဝိုင်းတီးဖို့လုပ်ပါတယ်။အဲ့အချိန်မှာပဲထာတာချီဆိုတဲ့ဟီရိုရဲ့အကိုရင်ရောက်လာပြီးဆိုင်ငယ်နဲ့သူ့ညီလေးကိုခေါ်ထုတ်သွားခဲ့ပါတယ်။ကန်ဆိုးစွာနဲ့ပဲလမ်းဝါးမှနေရဲရဲနဲ့ပတ်ပင်လို့ညီကိုနှစ်ယောက်လုံးအချုပ်ထဲရောက်သွားပါတယ်။ဟီရိုညီကိုနှစ်ယောက်ကိုတက်ဆိုတဲ့အတွက်ဖြစ်သူကနှစ်ရက်ဆက်ပြီးအချုပ်ထဲကနေလာခေါ်ထုတ်ပေးခဲ့ပါတယ်။တက်ဆိုင်ဟီရိုကိုစိတ်နှစ်တာလောက်ပို့ထောင်ပေးခဲ့တာဖြစ်ပြီးအခုလိုအချုပ်ထဲလာထုတ်ပေးရတာကိုဒေါ်တာကီကီနဲ့ပွားစီလုပ်နေပါတယ်။အိမ်ပြောင်းတော့နဲ့ PC ရှိတိုင်းပြီးတရားမဝင်ဆေးရုံပြမို့ရှာနေတဲ့ဟီရိုထာတာချီကလိမ်မာဖို့နာချနေပါတယ်။ကောလိပ်တရားမှာစိတ်ဝင်စားတဲ့ဟီရိုထာတာချီကစိတ်လိုမကြဖြစ်နေပြီးနောက်ဆုံးမှသူ့ရဲ့ကြောင်ခေါ်သွားပါတယ်။ဒီလိုနဲ့ကြောင်ထဲဝင်လာခဲ့ကြပြီးဆက်ဆက်ခံတဲ့ရောက်တော့အမျိုးမျိုးသောတီထိန်မှုတွေကိုဟီရိုတယောက်ပါဇက်ဟောင်းသာစူးစမ်းနေမိပါတယ်။ဟီရိုကကိုကိုရဲ့တန်လိုက်နဲ့စပယ်ကိုကြည့်နေချိန်မှာပဲထာတာချီကဟီရိုကိုကိုနဲ့မိတ်ဆက်ပေးနေပါတယ်။အဲ့တော့ဝါဆာဘီဆိုတဲ့လေသာပညာရှင်နဲ့မိတ်ဆက်ပေးခဲ့ပြီးဝါဆာဘီကလည်းသူတီထင်ထားတဲ့အရာကိုမိတ်ဆက်ပေးနေပါတယ်။ဒါလို့ဗီလာမှာအထူးချက်ချင်းနဲ့ဟန်နီလင်းမှာဟီရိုတွေ့ရတဲ့ပြေးနှုတ်ဆက်ပြီးသူ့ရဲ့ဓာတ်ရောင်ချေပုံကိုပြသနေခဲ့ပါတယ်။နောက်ဆုံးမှာတော့ထာတာချီကသူ့ညီလေးကိုသူ့ရဲ့ဆန်သက်ခံတဲ့ကိုခေါ်သွားပြီးတစုံတစ်ခုကိုမိတ်ဆက်ပေးဖို့လုပ်နေပါတယ်။တိတ်နဲ့ဟီရိုရဲ့လက်ကိုကပ်ပြီးဆွဲခါလိုက်တော့ဟီရိုလည်းအားဆိုပြီးထအော်ပါတယ်။အဲ့အချိန်မှာပဲအနီနာကအနီရောင်ဘုတ်တစ်ခုတည်းနဲ့လေပုံလုံးစိတ်ရုပ်လေးထွက်လာပါတယ်။အဲ့ဒီကတော့သူ့ကိုထာတာချီတင်လာတာဖြစ်ပြီးသူ့ကိုသူဘေးမက်ပါဆိုပြီးဟီရိုကိုလာနှုတ်ဆက်နေပါတယ်။ဘေးမက်ကတကူရီကျမ်းမာရေးအတွက်ထာတာချီကရည်ရွယ်ထုတ်လုပ်ထားတာဖြစ်ပြီးအားဆိုရင်နာကျင်တဲ့ကိုကြားရတဲ့ကုသပေးဖို့တစားဆွဲထားတာဖြစ်ပါတယ်။ဘေးမက်ကတောင်းနဲ့ချီရဲ့စိတ်ကုသနေထည့်ထားတဲ့ချစ်ပြလေးကိုရင်မက်ရဲ့ထည့်ထားပြီးအလုပ်လုပ်ဖို့ program ဆွဲထားတဲ့အကြောင်းဟီရိုကိုထာတာချီကရှင်းပြနေပါတယ်။ဟီရိုကဘေးမက်ကြီးရဲ့တိစားပုံတွေကိုလေ့လာနေပြီးသူ့ကိုချီကျူးမဆုံးဖြစ်နေပါတယ်။နောက်ဆုံးမှာဟီရိုလည်းဘေးမက်ကူးဆိုင်မှုကျင်းတတ်ပါတယ်ပြောတော့ဘေးမက်လည်းသူ့ရဲ့အဒီယာဘူးကြီးတဲ့ပြဝင်သွားခဲ့ပါတယ်။ထာတာချီလည်းသူ့ရဲ့တွေ့ထွင်မှုကလူတွေအများကြီးကိုကူညီနိုင်လိမ့်မယ်ဆိုပြီးဂုဏ်ယူမဆုံးတော့ပြောဖြစ်လို့နေပါတယ်။အဲ့ဒီအချိန်မှာပဲ Professor ကလန်ကရောက်လာခဲ့ပြီးဟီရိုရဲ့ဆေးရုံကိုကြည့်နေခဲ့ပါတယ်။ဟီရိုရဲ့ဆေးရုံကကလန်ကတီထင်လာတာဖြစ်ပြီးဟီရိုလည်းကလန်ကိုတွေ့လိုက်ရတော့ပျော်ရွှင်နေခဲ့ပါတယ်။အရာစက်ကြက်မှုနဲ့ပြည့်နေတဲ့ထာတာချီရဲ့ကော်လေးကိုဟီရိုကသဘောကျလာခဲ့ပြီးကြားဝင်ခွင့်ဖြေဖို့စိတ်ရထက်သန်လို့နေပါတယ်။ကြားဝင်ခွင့်ရဖို့ဆိုတခုခုထူးခြားတာလုပ်ပြဖို့လိုကြောင်းပြောပြပြီးထာတာချီလည်းအဖြစ်ထွက်သွားခဲ့ပါတယ်။ဟီရိုကခေါင်းထဲကနေထူးခြားတဲ့ဖန်တီးမှုအတွက်ကြံတွေအများကြီးထုတ်ကြည့်ပေမဲ့တခုမှအဆင်မပြေပဲစိတ်သက်တွေပဲကြားလို့နေပါတယ်။နောက်ဆုံးမှာတော့ထာတာချီရဲ့လမ်းပြမှုနဲ့ဟီရိုရဲ့မြင်ကွင်းနဲ့သူ့ရဲ့မက်ဂါဘော့လေးကိုသတိထားမိသွားပါတယ်။လုံနဲ့ဟီရိုကမက်ဂါဘော့ပုံစံတူအသေးလေးတွေဖြစ်တဲ့မိုက်ခရိုဘော့လေးတွေကိုတန်းနဲ့ချီပြီးကိုရိုနာနဲ့မှဖန်တီးနေပါတယ်။ဖန်တီးမှုမိတ်ဆက်ပွဲကတော့ထာတာချီတို့အုပ်စုနဲ့ဟီရိုကမိုက်ခရိုဘော့လေးတွေထည့်ထားတဲ့အမိုက်ပုံလေးတွေကိုကိုစီတုံးပြီးကြောင်းနဲ့ရောက်လာခဲ့ပါတယ်။မကြပါဘူးဟီရိုကစင်မော်တက်ပြီးသူ့ရဲ့တွေ့ထွင်မှုကိုထုတ်ပြဖို့အချိန်ကျလာပါတယ်။အစပိုင်းမှာကြောက်နေပြီးသူ့ရဲ့တက်ဆက်မှုကိုကြည့်ရှုသူမရှိလောက်ဖြစ်နေပေမဲ့ဟီရိုကသူ့ကိုယ်အပိမှုနဲ့အတူဒီထိန်မှုကိုရဲရဲဝံမိတ်ဆက်ပြနေခဲ့ပါတယ်။မိုက်ခရိုဘော့လေးတွေကအော့စုလိုက်လူအုံသားစီကိုင်းတာကိုတိုင်းရလုံးနိုင်ပြီးနေရာစုံမှာအသုံးဝင်တဲ့တီထိန်မှုတစ်ခုဖြစ်နေရမှာခမ်းမတွေကလူအားလုံးရဲ့မျက်လုံးကဟီရိုစီရောက်လာပါတယ်။နောက်ဆုံးမှာမိုက်ခရိုဘော့လေးတွေကိုတေးသေးချာချာလှလှပပလေးမိတ်ဆက်ပေးနိုင်ခဲ့ပြီးအားလုံးကလက်ခေါ်အပေါင်းနဲ့အားပေးနေခဲ့ကြပါတယ်။အဲ့အချိန်မှာပဲစီးပွားရေးသမားကြီးမစ္စတာခရီးယာဟီရိုစီကနေမိုက်ခရိုဘော့ကိုလာတောင်းကြည့်နေပါတယ်။အဲ့နောက်တော့ရေလေလန်နဲ့တီထိန်မှုကိုဝယ်ယူချင်တာမလို့ဟီရိုကိုမလိတ်တဲ့ဘက်ပြောနေချိန်ကလန်ကရောက်လာပြီးကိုကျိုးပဲကြီးတတ်တဲ့စီးပွားရေးသမားကိုမရဘူးဟီရိုကိုလာနာချပါတယ်။ဟီရိုကကလန်ကာကိုလေးစားအားကြတာမို့သူလိုချင်လာပါပြီဆိုတော့ပတ်ဆက်ရမယ့်ကိစ္စကိုပါလိလူရှုပြီးခရီးရဲ့ကလန်မှုကိုပုတ်ပိတ်လေးလေးညှင်းဆိုလိုက်ပါတယ်။ Professor လည်းဟီရိုကိုကြားဝင်ခွင့်လက်မှတ်လေးပေးခဲ့လိုက်ပြီးဟီရိုလည်းအောင်ပွဲနဲ့ပြန်လာခဲ့ပါတယ်။အဲ့နောက်တော့ဟီရိုနဲ့ထာတာချီကတရားလေးတစ်ခုပေါ်နှစ်ယောက်ထဲသွားရင်ထာတာချီကကြားနေကြသူကြောင့်နဲ့သူ့ညီအတွက်ခေါ်ရောက်ပန်းနေပါတယ်။အဲ့ချိန်မှာပဲဆောင်းနာအပြခံကြီးကမီးကြီးထားလာလို့ထာတာချီလည်းအပြေးပြတ်သွားပါတယ်။ပြခန်းထဲမှာ Professor တယောက်တည်းကျန်တော့သိသွားထာတာချီကသူ့ညီလေးတားနေရကြားကနေ Professor ကိုကဲဖို့အထဲကိုပြေးဝင်သွားခဲ့ပါတယ်။ဟီရိုလည်းသူ့နောက်ကနေလိုက်ဝင်သွားဖို့လုပ်နေချိန်မှာပဲပြခန်းထဲမှာပောက်ကွဲမှုကြီးဖြစ်သွားပြီးဟီရိုလည်းမောက်သွားခဲ့ပါတယ်။လူနဲ့ထာတာချီလည်းနောက်ဘဝကိုဆက်ကပိုင်းနဲ့ရောက်သွားခဲ့ပါတယ်။ဇာပနာပွဲကိုလည်းကျင်းပခဲ့ကြပြီးထာတာချီမရှိတော့နောက်ဟီရိုအိန္ဒိယ6ကလုပ်နေပါတယ်။ဟီရိုကကြားသားဖို့စိတ်ကူလို့လည်းမရှိတော့လောက်စိတ်တက်တွေကြနေပြီးစိတ်ပြေလက်ပြစိတ်ရုပ်တိုက်ပြိုင်ပွဲကိုတွားဖို့ပြင်ဆင်နေပါတယ်။အဲ့ချိန်မှာပဲဟီရိုရဲ့မက်ဂါဘော့စိတ်ရုပ်တစ်ပိုင်းကခြေထောက်ပဲပုတ်ကြတာနဲ့ဟီရိုလည်းနာလို့အားဆိုပြီးအော်မိသွားပါတယ်။အားဆိုတဲ့အတန်ကိုကြားထာတာချီရဲ့အခန်းဘက်ကနေထာတာချီရဲ့စိတ်ရုပ်လေးဘေးမှာနှုတ်ထလာပါတယ်။အဲ့နောက်တော့ဟီရိုစီတပြေးပြေးနဲ့ရောက်လာပြီးဟီရိုရဲ့ကျမ်းမာရေးလောက်ဆောင်ပေးဖို့သူ့ပရိုဂရမ်တိုင်းလောက်ဆောင်နေပါတယ်။ဟီရိုကဘေးမက်နဲ့စကားတွေပြောနေရင်ဂဒင်ကြားလည်းပြောကြပြီးညက်နေလို့ဘေးမက်လည်းကျမ်းမာရေးအတွက်အစစ်အသက်မှတ်ချက်ကိုပေးနေပါတယ်။ဘေးမက်ကခန္ဓာကိုယ်ကျမ်းမာရေးကိုဒီတိကျကျစစ်ဆေးနိုင်ပြီးဟီရိုကလူပြိုပေါ်ဝင်ခါနီးမလို့စိတ်သက်ကြမှုတွေအလိုမကျမှုတွေခံစားနေရတာပါဆိုပြီးပြောပြနေပါတယ်။တို့စကားများနေတဲ့ဘေးမက်ကိုဟီရိုကတော့ဘူးတဲ့ပြန်တဲ့ဖို့လုပ်နေချိန်ပြုတ်ကြပြီးဂဒင်အောက်ကအင်ဂျီတွေကသူ့ရဲ့မိုက်ခရိုဘော့လေးကမူမမှန်ဖြစ်နေတာကိုတွေ့လိုက်ရပါတယ်။ဘေးမက်ကမိုက်ခရိုဘော့လေးကိုကြည့်နေရင်မိုက်ခရိုဘော့တနေရာကိုသွားချိန်တဲ့အကြောင်းကိုဟီရိုပြပြပြီးထွက်သွားခဲ့ပါတယ်။ဟီရိုလည်းခဏတာကြောင်သွားခဲ့ပြီးတကောင်နဲ့လုံးလုံးနဲ့ထွက်သွားတဲ့ဘေးမက်ကိုပြန်လိုက်ဖမ်းပါတယ်။ဘေးမက်လည်းမိုက်ခရိုဘော့လေးကိုပဲကြည့်ပြီးတလောကလုံးပါဖြစ်နေတဲ့ဂီယိုမဆိုင်ပဲမိုက်ခရိုဘော့ညွန်လာကိုတက်တက်မတ်မတ်ကြီးထွက်လာခဲ့ပါတယ်
ဟီရိုလည်းလိုက်ဖန်ရင်နောက်ဆုံးမှာကိုတော်ကြီးတစ်လုံးရဲ့ရှေ့မှာရက်နေတဲ့ဘေးမဲ့ကိုတွေ့သွားခဲ့ပါတယ်အဲ့တော့ဟီရိုလည်းမိုက်ခရိုဘောရဲ့ထူချနေမှုကိုသတိထားမိသွားပြီးကိုတော်နဲ့ဝင်စစ်စေဖို့လုပ်ပါတယ်ဒီလိုနဲ့ကိုတော်နဲ့လိုက်စစ်စေနေနောက်ဆုံးမှာသူ့ရဲ့မိုက်ခရိုဘောပတ်သက်သူတွေတင်းကြီးထုတ်လုပ်ထားတာကိုဟီရိုတယောက်တွေ့သွားခဲ့ပါတယ်မကြောက်ဘူးမိုက်ခရိုဘောတွေကနှုတ်ထားလာပြီးဟီရိုကိုလိုက်ဖန်တော့ဟီရိုလည်းအခြေဥတီးထွက်ပြေးလာခဲ့ကြပါတယ်တနေရာတော့မိုက်ခရိုဘောတွေကိုထင်ယုံနေတဲ့မျက်နှာဖုံးတဲ့လူကိုဟီရိုတွေ့လိုက်ရပြန်ပါတယ်သူတို့နဲ့မိုက်ခရိုဘောတွေကြားကနေလွတ်မြောက်ပြေးထွက်လာနိုင်ခဲ့ပြီးရဲစခန်းကိုသွားတိုင်ခဲ့ပေမဲ့ရဲစခန်းကတော့ရုပ်တိမရှိရလာတိုင်းလို့မိဘတွေပါခေါ်တဲ့ဟိုပြောနေချင်းဘေးမဲ့အားနေလာပါတယ်ဘေးမဲ့ပါအောင်ကျွန်တော်တို့ဟီရိုလည်းအိမ်ပြန်လာခဲ့ပြီးအဲရောက်တဲ့ဘေးမဲ့ကိုအသွင်ပေးထားခဲ့ပါတယ်အဲ့တော့ဟီရိုကမျက်နှာဖုံးတက်ထားတဲ့မိုက်ခရိုဘောရဲ့လူအကြောင်းကိုတွေ့နေချိန်ဘေးမဲ့ကတော့ထထရှိကိုမိနေခဲ့ပါတယ်ဟီရိုကသူ့ကိုကတော့မီးလောင်ပြီးတေးဆုံးသွားပြီဖြစ်တာပုံနေချိန်မှာပဲဘေးမဲ့ကဟီရိုရဲ့စိတ်ပိုင်းဆိုင်ရာနာကျင်မှုအတွက်မိတ်ဆွေတွေကိုဖုန်းခေါ်လာပေးပြီးဟီရိုခဏလာဖတ်လာပေးလိုက်ပါတယ်ဟီရိုကမိုက်ခရိုဘောတွေကိုမျက်နှာဖုံးတဲ့လူကခိုးသွားပြီးတက်ခန်းကိုမီးရှို့ရဲဆိုတာကိုတွေးမိကထထရှိသုံးမှုအတွက်တာဝန်ရှိရဆိုပြီးသွားဖတ်မှုပြင်ဆင်ပါတယ်နောက်တော့ဘေးမဲ့ကိုတိုက်ခွက်တွေတင်ပြီးတိုက်ခိုက်ဖို့အတွက်ဝတ်စုံမှာချုပ်ပေးလိုက်ပါတယ်အဲ့နောက်တော့တိုက်ခိုက်ရေးအကြမ်းဖက်နည်းတွေပဲထည့်ထားတယ်ကက်လေးထုတ်ပြီးဘေးမဲ့ကိုထည့်ပေးထားခဲ့ပါတယ်ဒီလိုနဲ့ဘေးမဲ့ကတိုက်ခိုက်ရေးအတွက်လည်းအဆင်ပြေလာခဲ့ပြီးဟီရိုကပျော်ရွှင်နေခဲ့ပါတယ်အဲ့နောက်တော့မျက်နှာဖုံးကောင်ဖမ်းဖို့အတွက်မိုက်ခရိုဘောလေးတွေကိုကြည့်ပြီးလာခဲ့ပြီးနောက်ဆုံးမှာကက်ဆက်တစ်ဖက်ကနေလာနေမျက်နှာဖုံးတဲ့ကောင်တွေ့လိုက်ရပါတယ်မျက်နှာဖုံးတဲ့ကောင်ကပြန်လာငတ်ပုံစံပါပစ္စည်းပိုင်းသားတစ်ခုကိုတည်လာနေအောင်တွေ့လာပြီးဟီရိုလည်းတိုက်ခိုက်မှုလုပ်နေချိန်ထထရှိတငယ်ချင်းတွေကဘေးမဲ့နောက်ကိုနောက်ရောက်ခါလိုက်နေဟီရိုစီရောက်လာပါတယ်အဲ့နောက်မှာမျက်နှာဖုံးတဲ့ကောင်ကြီးထွက်လာပြီးဟီရိုတို့ကိုတီးဖို့လုပ်ပါတယ်ဒီလိုနဲ့နေသားတို့တက်လည်းမောင်းပြေးပါတယ်ပြင်းဝါစာပြီးမီဝိုင်းမီလို့ဆိုပြီးကားအောက်ထိုးရလိုက်အချက်ပြပြီးကိုယ်လိုက်နဲ့လုံနေတော့ကိုကစိတ်မရှိတော့ပါဘူးကိုယ်တိုင်ဝင်မောင်းပါတယ်ကိုကကားမောင်းကိုတစ်ဖက်ကန်းလုံးအောင်ကြက်ကျနေပြီးနောက်ဆုံးမှာရေရဲထိုးကြတာကညနေဖုံးကလည်းကနေလွတ်လာခဲ့ပါတယ်လူနဲ့ပေါ်တော်ဗယံမလာနေတဲ့ Fred ဟာသူ့ဘဝရဲ့အားလုံးကိုသူ့ရဲ့ Ryan ဆိုင်ကြီးစီခေါ်လာခဲ့ပါတယ်ကိုတို့လည်းမယုံကြည်နိုင်တာကြောင့်ပေါ်တော်လုံးမီနဲ့ပြောနေချိန်မှာပဲအိမ်ဆောင်ကြီးကသူတို့ကိုလာခေါ်ခဲ့ပါတယ်လူနဲ့ကြီးကျယ်ခံရတဲ့အင်ဂျီကိုကြည့်နေကြရင်နောက်ဆုံးမှာ Fred ရဲ့အခန်းစီရောက်လာခဲ့ပါတယ်သူခန်းထဲမှာတော့ Fred ယူသွတဲ့ဂျိုးသားတွေစူပါဟီးရိုးရုပ်တွေနဲ့ပြည့်နေပြီးဝါစာပြီးတော့လည်းအားကြည့်နေမိပါတယ်ဟီရိုကတော့သူမြင်ခဲ့တဲ့ပြန်လာငတ်ပါတဲ့တသိပ်ပုံကိုလက်တော်ဆွဲပြီးကိုပြနေပါတယ်အဲ့နောက်တော့အားလုံးကမျက်နှာဖုံးတဲ့လူကိုစဉ်းစားနေကြရင်ကြောင်းကိစ္စနဲ့ပတ်သက်ပြီးမိုက်ခရိုဘောကိုလာတောင်းဝင်တဲ့တထေးကြီးခွေးဖြစ်နိုင်တယ်လို့ကောက်ချက်ချနေကြပါတယ်အဲ့အချိန်မှာပဲဘေးမဲ့မျက်နှာဖုံးတဲ့လူရဲ့ကိုရင်းချက်လက်တွေကိုစကန်ဖက်လာကြောင်းဟီရိုကိုပတ်လိုက်ပါတယ်လူနဲ့ပြန်ရှာဖို့လက်ကူစားရဖြစ်တာမျိုးဟီရိုစီမျက်နှာဖုံးတဲ့လူကိုဖမ်းဖို့အတွက်အတိုးဝင်လာခဲ့ပါတယ်အဲ့နောက်တော့စူပါဟီးရိုးရုပ်လေးတွေကိုကြည့်လိုက်သူ့ဘဝတွေကိုကြည့်လိုက်နဲ့အကြံကြီးထုံနေပါတယ်အဲ့အနေစားပဲသူ့လူတွေအတွက်တိုက်ခိုက်ရေးမှာတုံးဖို့စူပါဟီးရိုးဆက်ဆံဝတ်စုံတွေကိုစတဲ့ဖန်တီးကြပါတယ်ဟန်နီလီမွန်အတွက်ဓာတုပုံထုတ်ပေးနိုင်တဲ့ပတ်ဆိုင်တစ်လုံးကိုဖန်တီးပေးပြီးလေ့ကျင့်ခိုင်းပေးပါတယ်ကိုအတွက်သူတို့နေတဲ့စပိန်ကိုဖယ်လိုက်ပြီးခြေထောက်မှာပဲတန်လိုက်စကိတ်ဘိန်ကိုတက်ပေးလိုက်ပြီးလေ့ကျင့်စေပါတယ်အဲ့နောက်တော့ဘေးမက်ကိုလည်းအစိမ့်မြင့်ထားတဲ့အင်ဂျီအကြီးတစ်ထည်စားဝတ်ပေးနေခဲ့ပြီး Fred ကိုလည်းသူယူတဲ့ဂျိုသားပုံစံအင်ဂျီဖန်တီးပေးခဲ့ပါတယ်ဝါစာဘီအတွက်လည်းလီဇာသားပါတဲ့အင်ဂျီချုပ်ပေးခဲ့ပြီးလေ့ကျင့်ကနောက်ဆုံးမှာတော့အားလုံးပြီးစီးသွားပြီးဟီရိုကဘေးမက်2.0ဆိုပြီးသူ့တင်ငယ်ချင်းတွေကိုထုတ်ပြလာပါတယ်အဲ့နောက်မှာတော့ဘေးမက်အထူးလက်နက်ဖြစ်တဲ့ Rocket လက်ကြီးမိတ်ဆက်ပြသနေပါတယ်နောက်တော့တောင်မရင်ထုတ်ပြီးဟီရိုနဲ့တူမျိုးတဲ့ပြန်တဲ့လေ့ကျင့်နေခဲ့ပါတယ်ဘေးမှာဟီရိုရဲ့အုံနောက်ကပျော်ရွှင်မှုကိုပြသနေအောင်ပြီးတော့မြို့ထဲပတ်ပြန်ပေးနေခဲ့ပြီးလေသုံးလက်စစ်ပန်ကားကြီးတစ်ခုပေါ်မှာနားနေကြပြီးစကားပြောနေကြပါတယ်ဘေးမှာသူမက်လာတဲ့မျက်နှာဖုံးတဲ့လူရဲ့အချက်လက်ကိုမြို့ထဲစကန်မလိုက်ချနေရင်နောက်ဆုံးမှာမြို့နီကကျွန်းပေါ်မှာတွေ့ခဲ့ပါတယ်ဒီလိုနဲ့ဟီရိုအားလုံးကျွန်းမော်ဒီလာခဲ့ကြပါတယ်နောက်ဆုံးမှာတီးတက်တဲ့မြေထဲရောက်လာကြပြီးအဆောက်အုံတစ်ခုလည်းဝင်လာခဲ့ကြပါတယ်တနေရာကတော့ပက်စီနီရဲ့ project ရေးတစ်ခုကိုတွေ့လိုက်ရပြီးအရာအလုံးကစုပ်ပဲသက်နေပါတယ်အဲ့နေရာမှာဟီရိုကမျက်နှာဖုံးကောင်းစီမှာတွေ့ခဲ့တဲ့ပြန်လာပုံတစ်စိပ်ပါတဲ့အရာတစ်ခုကိုတွေ့လိုက်ရပါတယ်အဲ့နားမှာထိန်းချုပ်စံပုံစံတစ်ခုရှိနေပြီးအထဲဝင်လာခဲ့တော့ CCTV မှတ်တမ်းတစ်ခုဟီရိုတော့တွေ့ပါတယ်အဲ့မှတ်တမ်းထဲမှာတထေးကြီးမစ္စတာခရီးယာသူ့လုံးနေတဲ့ project ကြီးကိုဘိုးကြီးတယောက်ကိုပတ်သက်နေရပဲဖြစ်ပါတယ်အဲ့ဒီ project ကြီးကတော့ Teleport ဆိုတဲ့လေထုကိုဖျက်ပြီးပစ္စည်းကိုပို့ဆောင်တာပဲဖြစ်ပါတယ်ပထမဆုံးဘိုးကျော်ရဲ့အုပ်ထုံးနဲ့ဆက်သက်ပြပြီးနောက်တစ်ဆင့်ကတော့ pilot တယောက်ပါတဲ့ရှင်ပဲနဲ့ဆက်သက်ကြမှာပဲဖြစ်ပါတယ်ထိန်းချုပ်သူတယောက်ကပြဿနာသေးသေးလေးရှိရလို့ပြောနေပေမဲ့ခရီးယာမျက်နှာပြရမှာဆိုပြီး project ကိုဆက်လုပ်ခိုင်းခဲ့ပါတယ် pilot ကအဝင်ဆက်ကွင်းနဲ့ဝင်သွားတယ်ထွက်ပေါက်ဆက်ကွင်းတစ်ခုကရုတ်တရက်ပက်စီသွားကျန်တစ်ဖက်အားလုံးကိုစုပ်ယူနေရမလို့ခရီးလဲဆက်ကိုပိတ်ချလိုက်ရပါတယ်လူနဲ့မှတ်တမ်းတွေကိုပြန်ကြည့်ချိန်မှာပဲမျက်နှာဖုံးနဲ့ပဲကြီးဟီရိုတို့ကိုစတင်တိုက်ခိုက်ပါတယ်လူနဲ့ဟီရိုအဖွဲ့နဲ့မျက်နှာဖုံးနဲ့ပဲနဲ့ရိုက်ပွဲတွေဖြစ်ကုန်ပါတယ်ဒါပေမဲ့လည်းမီချိုချာရောက်ကိုတရားမျက်နှာဖုံးနဲ့ငနယ်ပဲရှုံပြီးမျက်နှာဖုံးနဲ့ကျွတ်ထွက်သွားခဲ့ပါတယ်ဟီရိုကမျက်နှာဖုံးကိုကောက်ကလိုက်ပြီးနောက်ဆုံးမှာမျက်နှာဖုံးကမျက်နှာကိုမြင်လိုက်ရပါတယ်အဲ့မျက်နှာကတော့သူလီသားအားကျတဲ့ Professor Kalanka ရဲ့မျက်နှာဖြစ်ပြီးတော့ဟီရိုကဝေခွင့်မြဖြစ်နေပါတယ်အားလုံးကကလန်ကာကိုတေးဆုံးသွားပြီလို့ထင်နေပေမဲ့ကလန်ကာမိုက်ခရိုဘောတွေနဲ့အကောက်ကွယ်လုပ်ပြီးအသက်ဆက်ရှင်ခဲ့ကြထထရှိရလဲရှာရှိပြီးသူ့စီလာတာဖြစ်ကြောင်းပြောတော့ဟီရိုကဒေါသငယ်ထရောက်သွားခဲ့ပါတယ်နောက်ကရောက်လာတဲ့ဘေးမက်ဆီကထထရှိရဲ့ဂျမ်မိုက်ကက်ကိုထုတ်ပလိုက်ပြီးသူ့ရဲ့အနီရောက်ကက်ကိုပြန်ထည့်လိုက်က Professor ကိုတက်ခိုင်းပါတယ်မကြပါဘူးဘေးမက်ကနတ်ဆိုးစရုပ်တစ်ခါလို့ဆိုရင်မှသွားခဲ့ပြီးကလန်ကာအသေးလေးလာတက်ခိုက်ပါတယ်ကိုတို့လေးယောက်ဟာဘေးမက်ကိုဝါတာနေကြပြီးကလန်ကာလည်းပြင်းဟီရိုစီကနေပြောကြလာတဲ့မျက်နှာဖိုးကောက်ဆုပ်ကထွက်ပြေးသွားခဲ့ပါတယ်ဘေးမက Rocket လက်တီနဲ့ကလန်ကာကိုပြစ်တက်ဖို့လုံးမဲ့အချိန်မှာပဲဟန်နီကကက်စိန်လေးကိုပြန်ထည့်ပေးလိုက်တော့ဘေးမကရက်တက်သွားပြီးကလန်ကာလည်းလွတ်သွားခဲ့ပါတယ်ဘေးမအားလုံးကိုပြန်တောင်းမဲ့နေပြီးဟီရိုကတော့အားလုံးကိုစုမှာပါစိတ်ကောက်နဲ့ဘော်ဒါတွေကိုထားခဲ့ပြီးအိမ်ပြန်လာခဲ့ပါတယ်အိမ်ရောက်တော့ဘေးမကိုပြင်ဆင်ရရှိရပြင်ဆင်ပေးပြီးကလန်ကာနာကိုဆက်လိုက်ဖို့လုပ်နေချိန်ဘေးမကသူ့ရဲ့ဂျမ်မိုက်ကက်ကိုထုတ်ခွင့်မပြုတော့ပါဘူးအဲ့နောက်မှာထထရှိကလူသားတာကိုခွင့်ပြုမလားဆိုပြီးဟီရိုပတ်နေမယ်ဟီရိုကတော့ထထရှိကတိတ်ပြီးဆိုပြီးရှာကြီးတင်ငင်ငိုနေပါတယ်ဒါပေမဲ့ဘေးမကထထရှိတီမှာပါဆိုပြီးဘေးမကိုတီချီနေတော့ကထထရှိရဲ့ကြိုးစားမှုပေးတွေကိုပြသနေခဲ့ပါတယ်ထထရှိကဘေးမကိုရဖို့အတွက်အကြိမ်ကြိုးစားခဲ့ပြီး84ကြိမ်မှအောင်မြင်ခဲ့ပါတယ်
နောက်ပြီးသူ့ရမယ်မှုကိုသူ့ညီမြင်ပြောနေမှာပဲဆိုပြီးအောင်ဝဲခန့်နေထထချီရဲ့ပြောချင်တဲ့အခိုက်အတန့်ကိုဟီယိုပြုံးကြီးကြည့်နေခဲ့မိပါတယ်အဲ့အချိန်မှာဟီယိုရဲ့မြင်မှန်ရလာခဲ့ပြီးဘေးမဲ့ကိုတောင်းမဲ့နေချိန်သူ့ဘော်လာပြန်ရောက်လာတော့တခါရဲ့လမ်းကြုံထပ်တောင်းပန်လိုက်ပါတယ်အဲ့နောက်တော့ဟန်ဒီက CTV မှတ်တမ်းမှာတွေ့ခဲ့တဲ့ကြံနေရဲ့မှတ်တမ်းကိုဟီယိုပြခဲ့ပါတယ်မှတ်တမ်းအရတယ်လီဘော့နဲ့ပိတ်မိသွားတဲ့ပိုင်းတော့ Professor ကလန်ကာရဲ့သမီးဖြစ်နေရဖြစ်ပြီးစီးပွားရေးဆက်နဲ့ Cray ကိုအပြစ်တင်တဲ့ပုံရိပ်ကိုဟီယိုတွေ့သွားခဲ့ပါတယ်တစ်ဖက်မှာတော့ကြောင်မှုမုံကျင်းပနဲ့တထေးကြီး Crazy ကိုကလန်ကာရောက်လာခဲ့ပြီး Cray ကိုဖမ်းချုပ်ကအပြစ်တွေကိုလိမ့်တင်နေပါတယ်နောက်တော့တခုပဲကျွန်တော်ရဲ့ teleport ဆက်ကြီးကိုတက်ဆင်လာပြီး Crazy ဆောက်ထားတဲ့ကြောင်ကြီးကို teleport ဆက်ကြီးနဲ့ဆုပ်ယူနေပါတယ်အဲ့ချိန်မှာပဲ Hero ရောက်လာခဲ့ပြီး Professor ကိုတရားချနေပေမဲ့ကလန်ကာသမီးဆုံးရတဲ့စိတ်နဲ့မို့ဘာမှကူးမဆိုင်ပဲ Hero ကိုစတင်တိုက်ခိုက်ပါတယ်ကလန်ကာအင်ကောအားကိုကြီးနေလို့ဒီတစ်ခါတော့မီချိုချောက်လည်းအရေးနှိမ့်ဖြစ်နေပြန်ပါတယ်အဲ့ချိန် Hero ကကလန်ကာကိုတိုက်ခိုက်ဖို့အကြံတစ်ခုရသွားပါတယ်အဲ့ဒါကတော့ Microbot လေးတွေလင်းဖြစ်နေတာဖြတ်တော့ပြီး Portal နဲ့မျောပါသွားသေးဖို့ဖြစ်ပါတယ်အဖွဲ့သားတို့လည်းအရင်နေ့နေရာကနေပြက်လဲနလန်ထူလာနိုင်ခဲ့ကြပြီး Hero ရဲ့အစီအစဉ်နဲ့ဆက်လုပ်ပါတယ်ဒီလိုနဲ့ကလန်ကာရဲ့ Microbot လေးတွေကအားလုံး Portal တယောက်ကုန်ပြီး Hero ကိုလည်းအနိုင်ရက Microbot တွေကိုထိန်းချုပ်နေတဲ့ကလန်ကာရဲ့မျက်နှာဖုံးဖြည့်စီပြီးအနိုင်ယူနိုင်လိုက်ပါတယ်အဲ့တော့ Portal ကမရက်တတ်မဲ့အလုံးလုံးနေတော့မကြခင်ပောက်ကွယ်တော့မှကိုသိပြီး Hero လည်းအတုံးယုံပေးပါတယ်ဒါပေမဲ့ဘေးမဲ့အထဲမှာအမျိုးသမီးတယောက်ရဲ့အသက်ရှင်နေတဲ့အချက်လက်တွေကိုထောက်လှမ်းမိရမလို့ Hero ကိုပြန်ခေါ်လိုက်ပါတယ်ဒီလိုနဲ့ Professor ရဲ့သမီးအသက်ရှင်နေမှန်းသိလိုက်ရတဲ့ Hero နဲ့အတူ Portal ထဲပြန်ဝင်သွားခဲ့ပါတယ်အထဲမှာတော့လီယာနယ်ကြီးတစ်ခုတွေ့ခဲ့ရပြီး Professor ရဲ့သမီးအဘီဂဲရဲ့ရင်ပန်ငယ်လေးကိုတွေ့သွားပါတယ်ဒီလိုနဲ့သတိမေ့နေတဲ့အဘီဂေးပါရဲ့ရင်ပန်ကိုတွေ့ခဲ့ပြီးပြန်လဲခေါ်ဆောင်လာခဲ့ပြီမဲ့အပဝနာရောက်ခါနီးမှာအဆောက်အအုံပြက်စီတစ်ခုနဲ့တိုးကဘေးမဲ့လည်း Hero ကပေးခဲ့ရင်ဘေးမဲ့သူ့ဝတ်စုံကိုဆုံးရှုံးသွားခဲ့ပါတယ် Portal Gate ကြီးကအငွေ့ထွက်ပြီးပြက်စီလူနေပါဖြစ်လို့နေပါတယ်တစ်ဖက်ကဘေးမဲ့ရဲ့ခြေထောက်ကပြန်တန်းရင်ချက်တွေကလည်းပြက်စီနေပြီဖြစ်ပြီးဘေးမဲ့ညာဘက်လက်က rocket လက်သေးတစ်ခုပဲကျန်ပါတော့တယ်ဘေးမဲ့အချိန်မရှိတော့သိနေမလို့ Hero နဲ့အဘီဂေးကိုပဲလွှတ်မြောက်ဖို့ဆုံးဖြတ်ချက်တစ်ခုကိုချခဲ့လိုက်ပါတယ်Hero ကဘေးမဲ့ကိုထားခဲ့ရတော့မဲ့ဘေးမဲ့အကြောင်းကိုသိနေလို့ဝမ်းနေရင်မဲ့ဘေးမဲ့က Hero နဲ့အတူရှိနေပါမယ်ဆိုပြီးပြောက Hero စီကျမ်းမာရေးဆောင်ရွက်မှုကိုကျင်းနေပါတယ်ဆိုတဲ့အမိန့်ကိုတောင်းခံပါတယ် Hero ကကျင်းနေပါတယ်ဆိုပြီးအတီးပြပေးလိုက်တော့ဘေးမဲ့ rocket လက်တီကိုတုံးပြီး Hero ကိုပေါဝါစီပြစ်လို့ပေးခဲ့လိုက်ကသူကိုယ်တိုင်ကတော့လေယာဉ်နဲ့ကြီးတဲ့အထီးကျန်စွာကျန်နေခဲ့ပါတယ် Hero လည်းဆက်တွေကနေတီးတီးလွတ်လာခဲ့ပြီး Hero ပြင်ရောက်တာနဲ့ဆက်ကပောက်ကွဲသွားခဲ့ပါတယ်ဒီလိုနဲ့ Hero ကနီးပညာကောလက်ကိုဆက်တက်ခဲ့ပြီးသူ့ကိုယ်ရဲ့ဆက်သက်ခံထဲမှာပဲဖာတွေကနေဘေးမဲ့ရဲ့ကြံခဲ့တဲ့လက်တစ်ဖက်ကိုထုတ်လာခဲ့ပါတယ်အဲ့ဒီလက်တီဆုပ်ထဲမှာဘေးမဲ့ရဲ့ကက်အစီအောင်လေးကိုတွေးခဲ့ပြီး Hero ကဘေးမဲ့နဲ့ပုတ်တဲ့စေရုပ်တစ်ခုကိုဖန်တီးခဲ့ပါတယ်အဲ့ဒီစရုပ်ထဲမှာလည်းဘေးမဲ့ရဲ့အစိမ်းအမမိုရီကက်ပါလေးကိုထည့်ထားတာမျိုး Hero ကဘေးမဲ့ကိုပြန်လည်ရရှိခဲ့ပါတယ်ဒီလိုနဲ့ခဏလောက်ပွက်ပတ်ထားခဲ့ပြီး Hero 6ကပဲဆိုတော့ကဇလန်လေးလည်းအဆုပ်သက်သာခဲ့ပါတယ်